ညီမတို့เนี่ยဒီနေ့ကျုပ်ပိုင်းကွန်ဒိုတိုက်ခန်းနေနဲ့ပတ်သက်ပြီးတော့ဝယ်ယူမယ်ဆိုရင်အခြေခံတည်ထားတဲ့တဲ့ဘောတရားလေးတွေကိုရှယ်ရင်းလုပ်ပေးကြပါရစေ။ကျွန်တော်ရှယ်ရင်းလုပ်ပေးမှာတော့ပထမဆုံးအချက်အနေနဲ့ကျုပ်ပိုင်းကွန်ဒိုတိုက်ခန်းဝယ်မယ်ဆိုရင်အစားဦးစောက်လုပ်မယ်ညင်ညူးစားဦးတည်ထားတဲ့ပါတယ်။ဥပမာခိုင်မာမှုရရှိရလားရှုပ်ရှင်းရောကင်းရလား။ဒုတိယအချက်က
Now so chagado, a yan ye jibare, to wipe the dajamulu, tamatare a chamber, a can and a nine babala. Tare pin, to wipe your dead drag, condo wepipi, tagam pipi, women so in, see no magilumia bau. A yeti son chagado, tablo bago, teach a yucha tabulubare. Palo lesuro, tablo ba yuya magoye, where to baka, son john and nabu, yalu babe. Edo, tablo baka, say chabi kai mamushiella, be doing gala, be bagala. တက်မှတ်ထားတဲ့အချိန် BCB အခန်းအနိုင်နဲ့ဒေဗလော့ပါကိုဖြည့်ရလားနောက်ဆက်တွဲအနေနဲ့ပရော့ပါတီမန်နေဂျမန့်စာပေတင်ကိုရှိရလားကဲအခြေခံအချက်လေးတည်သွားပြီဆိုတော့ကျွန်တော်တို့အခုပြောပြခဲ့တဲ့အချက်လက်တွေနဲ့ကိုက်နေတဲ့ရက်စီဒန့်တစ်ခုရှိပါတယ်အဲရက်စီဒန့်လေးကတော့ဆယ်စုနှစ်တစ်ခုကြာရက်စီဒန့်ပေါင်းများစွာကိုအချိန်မီဆောက်လုပ်ပြီးစီးအနှံနိုင်ခဲ့တဲ့အိုင်ဂရင်းဒေဗလော